ညီမရဲ့အတုံးမချမှုကြောင့်ပဲအဲ့အတုံးမချမှုကြောင့်ညီမဒီလိုဆိုင်နေတဲ့ရညီမအလို့ပဲတွေးရဟိုကိုဒီလိုဖြစ်သွားတာကိုခံပြီးပဲအပုံချနေလို့လည်းအဆင်မပြေဘူးဟာကုံစင်းလုံးဒီလိုထိုးတက်လို့လည်းသွားပြီးတော့ဟိုနေ့လို့အဆင်ပြေအဓိကကိုလည်းသူများရဲ့ဆိုင်နေဖွင့်နေကြသေးတာပဲလीနော်ဟိုတင်ငန်းစာတွေရတာပေါ့နောက်ပိုင်းညီမစီးပွားပြန်လောက်တော့မယ်ဆိုရင်ဒါတွေကညီမတော့ကအရင်းနှီးတွေပဲပေါ့ညီမစားတော့ကုံပေါ့နော်ညီမရဲ့မက်တင်နာမည်နဲ့ပဲစားတော့ကုံလုပ်ငန်းလုပ်ဖို့ညီမရတာလည်းရှိပါတယ်ပထမဆုံးခြေလှမ်းတော့စနေပါပြီကိုကတယောက်တည်းဖြစ်တဲ့အတွက်ဇလန်းတွေအဲဒီညီမရဲ့တချင်းကြီးပြီးသွားရင်တော့ပြီးပြီးတော့ညီမစိတ်ထင်တော့ဒီဆယ်လပိုင်းဆက်လပိုင်းတော့ညီမဟိုမှန်းနာပေါ့နော်ဖြန့်ဖို့တော့ရှိပါရဲ့ကျွန်တော်တို့ကြတော့တပိုင်းတနိုင်သွားတာပေါ့နော်ဟိုဟိုတပိုင်းတနိုင်သွားတဲ့အနေထားမှာတပိုင်းကိုကတပိုင်းတနိုင်သွားလိုက်တာအားပေးတဲ့လူကတပိုင်းတနိုင်မဟုတ်ဘူးအရှိမလေးဆိုင်လေးကစဖွင့်တော့ကျင်းတော့လေတောင်ကြီးနမတ်300ကျော်တိအဲ့လိုမျိုးဆောက်အဲ့တော့ကဟို WT ချင်းစပန်းဆိုတာလေအဲ့တော့9000နဲ့ချင်းစပန်းကြီးဆိုတာအဲ့လိုမျိုးဘယ်လိုပြောမလဲနမကြီးရဝီလက် WT ဟော့ပေါ့ဆိုပြီးတော့အဲ့လိုပေးနေတာကိုရှိကြတာပေါ့နော်တကယ်အရန် PT ဖြစ်ရတယ်အမညီမတော်တော်များပါဘောမရှိပါဘူးတထောင်ကျော်လောက်ပါပဲထောင်ကျော်လောက်ပါပဲမင်္ဂလာပါမနာမည်လေးလေးဆက်ပြီးပါအောင်ဟုတ်ညီမနာမည်ကတော့မက်တင်လို့ခေါ်ပါတယ်ဟုတ်လောဆယ်ကတော့ညီမညီမလည်းတချင်းဝါသနာပါတယ်လို့ဆိုတော့တချင်းလေးလေးပုတ်ပေါ့နော်လောက်ထားလေးနှစ်ပုတ်ကတော့ပြီးသွားပါပြီနှစ်ပုတ်ကတော့ဒါဟိုဟို music arrange လုပ်နေတော့ပေါ့နော်ဒီ MTV ရိုက်ဖို့အတွက်လည်းလှုပ်ထားပါတယ်။နောက်တခြားက MTV ရိုက်ဖို့လှုပ်ထားတာလေးလည်းဒီညီမကိစ္စလေးတခုပြက်ပြီးလှုပ်ဖို့ရှိပါတယ်ရှင့်။နောက်ပြီးတော့ဇလန်းတွေလေးတခုလည်းနေမှာတိုက်ရိုက်ဖို့ရှိပါတယ်။ခုလောဆရာကြတော့ writer ကိုသူဆောင်ရိုက်မယ်။ဒီမိမ့်မောင်လို့ထုတ်တဲ့ producer မိမ့်မောင်ထုတ်တဲ့ဇလန်းလေးဆရာမမမေခိုင်ရေးထားတဲ့ပေါ်ဟာပပတနက်ခါဆိုတဲ့ဇလန်းတွေလေးရိုက်ဖို့ရှိပါတယ်ရှင့်။ဟုတ်ရိုက်ပြီဆိုတော့အရန်ပြော့တာပေါ့နော်။ဘာလို့ဆိုညီမတို့လို့ဒါတရုတ်ဆောင်ဝါသနာပါတဲ့လူတွေအတွက်ကဒါတကယ်ဇလန်းတွေမှာကိုလူသိစီမဲ့နေရာလေးတခုရတယ်ဆိုတော့ဒါထီပေါက်တယ်လို့ပဲလीနော်။ကိုလုံးပါလုံးနိုင်ပါတယ်။ကိုဒီလိုတွေလှုပ်ချင်နေလှုပ်ချင်နေတာကိုလုံးနိုင်ပါတယ်ဆိုတော့စူးစမ်းမှုတခုကိုဒါကိုချစ်တဲ့လူတွေရောကိုကချစ်တဲ့အကိုဒီမတွေပေါ့နော်ပရိသတ်တွေကိုဒါချပြခွင့်ရမယ်ဆိုတော့ညီမတို့တက်ကခုနပြောတယ်လို့ပဲထီပေါက်တယ်လို့ပါပဲရှင့်။ညီမကပြောရင်ညီမကဒီညီမကဟိုပြောရင်တက်ခလို့ចောင်းသူဘဝထဲကညီတော်ဝါသနာပါတာအဲ့မှာလဲမဲရှောက်ပေါ့နော်အဲဒီဟိုကြော်ညာရရမယ်ဆိုလဲဟိုနင်းနေဟိုသွားပြီးတော့အင်တာဗျူးတွေသွားဖြေတာပေါ့နော်အဲ့တုန်းကတော့ငယ်ရလဲငယ်တယ်နောက်ပြီးတော့အချိန်ဆက်ကလည်းမရှိဘူးပြီးတော့ကိုယ်တိုင်လဲဟိုဘလို့လမ်းကြောင်းဘလို့သွားမယ်ဆိုတာမသိဘူးပေါ့နော်နောက်ပိုင်းညီမကမလုပ်ပဲညီမလေးရပဲဒါตัวสุวัฒนาปานဖြစ်တဲ့ချင်းဆိုတာဆက်လုပ်တဲ့အတွက်သူ့ကိုပဲ support ပေးခဲ့တာပေါ့အဲ့ခြားထဲမှာညီမစီးပွားရေးပဲလုပ်ဖြစ်တာပေါ့အဲနောက်ပိုင်းညီမစီးပွားရေးအေးဒီနားလိုက်တဲ့ချိန်မှာညီမရန်ဝัฒนาပါတဲ့ဥပညာပေါ့ညီမကိုဆက်လုပ်ဖြစ်တာပါရှင့်စီးပွားရတာမတို့သိတဲ့အချိန်ပဲလေအဲညီမဟိုအထည်လိုက်တီဟိုလွှင့်ခဲ့တယ်ပြီးတော့စိုင်းနေဖွင့်ခဲ့တယ်ပေါ့နော်ဒါမဲ့လည်းဟိုညီမရဲ့management အားနည်းမှုကြောက်ပြောရမှာပေါ့နော်ညီမရဲ့အတုံးမကြောက်မှုတွေကြောက်ပေါ့အဲဟိုအဆင်မပြေမှုတွေများစွာနေတယ်ညီမလုပ်ငန်းတွေတင်လိုက်ရပါတယ်ရှင့်ဆုံးရှုံးတာတော့များရပြောရမှာပြဿနာညီမအထယ်လောက်တော့ဟာဆိုရင်ညီမတို့လောက်တော့ဟာကြတော့ဒီ live ဆိုတာကြီးက trend မဖြစ်သေးဘူးအဲ2018 2019ပေါ့နော် maybe အဲ့လောက်ပေါ့မဖြစ်သေးတဲ့အချိန်မှာဒါညီမတို့ကဟို live လွှင့်တဲ့ဒီဟိုတို့ online shop ကလည်းလက်ချိုးရည်လို့ရတယ်ငါးခုမပြည့်ဘူးပေါ့နော်အဲ့တော့ဆိုညီမတရားတလောက်ကတော့ဒါညီမတို့ပေါ့နောက်ပြီးတော့နောက်နှစ်ခုတိတိကျကျဆိုတော့နောက်၃ခုပေါ့အဲ့လောက်ပဲရှိတယ်အဲနောက်ပိုင်းကျတော့ဒါလူတွေအကုန်လုံးက social media ကိုအသုံးပြုလာတယ် Facebook ကိုတိကျသုံးလာတဲ့ချိန်မှာဒါ like တွေအဲဟိုကြည်ပြည့်ပြည့်လူတွေကတိလာကြတယ်အားပေးလာကြတယ်ပေါ့နော်ဒီ live လွှင့်ပြီးတော့လေဒါစီးပွားရေးအေးဟိုလုပ်ငန်းတစ်ခုကိုကြီးကြီးမားမားထီထောင်လာတဲ့လူတွေလည်းအများကြီးရှိတယ်ပေါ့နော်ညီမကတော့ဘာဖြစ်လဲဆိုတော့ညီမငယ်ကလည်းငယ်တယ်ညီမကိုခိုင်းလိုက်ပြီးမဲ့လူလည်းမရှိဘူးစပိုးတီးပြီးမဲ့လူလည်းမရှိဘူးအဲ့အချိန်မှာညီမရဲ့ပြောရရင်ပထမဆုံးလုပ်တဲ့အလုပ်ဖြစ်တဲ့တော့ညီမမှဟိုလောဘပေါ့နော်လောဘတက်ပြီးတော့အထေဒီမှားတယ်အထေဒီမှာပြဿနာကြီးတက်ပြီးတော့တိမ်ထောင်ချီဆုံးရှုံးမှုတွေဖြစ်ခဲ့တာပေါ့နော်ဒါလုံးခဲ့3နှစ်လောက်ပေါ့အဲ့လောက်ကအဲ့မှာတခုနောက်အဲ့လိုအရိယာကိုဒီဆုံးရှုံးမှုတွေဖြစ်သွားတဲ့အချိန်မှာအချိန်နဲ့ပတ်သက်တာတွေကိုနားလိုက်တဲ့နားပြီးတဲ့အချိန်မှာလည်းညီမတွေစားတောက်နဲ့ပတ်သက်တဲ့ညီမဆိုင်ကြီးဆက်ပွင့်တဲ့အချိန်မှာလည်းအခုလိုမျိုးပေါ့နော်ကုန်စည်လုံးထိုးတက်တာတွေနဲ့အဲကြုံရပြီးတော့အဆင်မပြေမှုတွေညာပြီးတော့
လုပ်ငန်းတွေပိတ်လိုက်ရတာပေါ့ရှင်းကျင်တယ်အရင်ကျင်တယ်လည်းလို့မပြောမှာပေါ့အဲဟိုကိုလုပ်တဲ့အရာတွေကလည်းအရာတင်ခဲ့တယ်စင်ပြေခဲ့တယ်အဲ့ချိန်မှာလည်းဟိုညီမရဲ့စားတော့ကလည်းပောက်တယ်လေဒါမတို့တွေလည်းလာပြီးတော့အင်တာဗျူးကြရအဲ့တုန်းကဆိုရင်နော်မမေ့တာအဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ဟိုပေါ့လုံနိုင်ခဲ့တယ်ပေါ့နော်အဲကိုဟိုကျွတ်ကျွတ်စားစားနဲ့လုံနိုင်ခဲ့တာလူသိခဲ့တယ်ပေါ့ဒါပေမဲ့ဘာဟိုခုဟိုလုပ်ငန်းတွေအလုပ်တွေမလုပ်ဖြစ်တော့တဲ့အချိန်မှာအဲဟိုဝမ်းနေလားဆိုတော့ဝမ်းမနေဘူးဖြစ်လာသမျှအရာအလုံးဟာကံကိန်းကျိုးပဲလို့ညီမတွေ့တယ်ဘာကံကိန်းဆိုညီမလုပ်တဲ့အရာတွေကအဲဟိုလိုပြောမလဲအရာမတင်ဖြစ်ခဲ့တယ်ဆိုတော့ညီမရဲ့အတုံးမချမှုကြောက်ပဲအဲ့အတုံးမချမှုကြောက်ညီမဒီလိုဆိုင်နေတိုင်းရညီမအလုပ်ပဲတွေ့တယ်ဘာလို့ဆိုမဟုတ်တာဟိုโอ้กูดีโลผิดตัวแล้วกันอีแม้ปုံชะนี่โหลเลยอึมเปียอ่ะกုံซีนงดีโลโทดัดโหลเลยตั้วพี่รอหุ่นนี่โหลอึมเปียอธิกกูเลยตัวเมียให้สายนี่พุ่นนี่จาตีดาเว้ยเนาะไอ้หลุมอยู่ป่ะแต่แม้บายะเลยสรอกโหวนันนี่เนี่ยปัดตัดดาอลุดิเนี่ยปัดตัดดาโหติงงั้นสาริยะอ่ะป่ะแล้วบายญีมาซีบ้าเปลี่ยนหลุดออกมาเลยส่วนดาริอ่ะญีมาจอกะยีนี่ดิป่ะหลุดพอรอชื่อแต่แม้ญีมาอคูอณีทายะส่วนเนาะสายนี่เปลี่ยนพุ่นพอรอญีมาအစမပြေဘူးညီမစားတောက်ကုန်ပါတော့ညီမရဲ့မက်တင်နာမည်နဲ့ပဲစားတောက်ကုန်လုပ်ငန်းလုပ်ဖို့ညီမရတာလေးရှိပါတယ်အခုလေဒါနည်းနည်းပါဟိုဟိုဒီလုပ်ငန်းလုပ်ဖို့အတွက်နေရာပေါ့နော်နေရာတိုင်းကြီးယူရတာတို့လုပ်တင်လုပ်လိုက်တာလေးတော့လုပ်နေတာတော့ရှိပါပြီပထမဆုံးခြေလုံးတော့စနေပါပြီအဲစနေတဲ့ချိန်ကတော့အခုကိုကတယောက်တည်းဖြစ်တဲ့အတွက်ဇလန်းတွဲအဲဒီညီမရဲ့တချင်းနေပြီးသွားရင်တော့နေပြီးတော့ညီမစိတ်ထင်တော့ဒီဆယ်လပိုင်းဆက်လပိုင်းတော့ညီမဟိုโอ้มานาบ่เนาะเพียงบ่รู้สิบาเช่ญาติยังมานายเปียวอ่ะญาติปรมาอุษาไปอ่ะอาสาตอกบ่เนาะเปียวอ่ะญาติโหสะๆติสะๆเทมาลองป่านี่เลยเปียวอ่ะมั้ยอะอาสาตอกอาสาตอกบ่รู้วาทนาบาเลยซะกูซากูฉัดแต่อาสาตอกดิตุนยานี่ซาณีดาเนี่ยญาติเปียวเด้ก้าวเนะลูกเปียวได้ฟีลลิ่งของญาติใจเด้บ่ญาติฉัดแต่อาสาตอกเฮ้เมติเมติฉัดแต่อาสาตอกเนี่ยก้าวไล่ตาลูกเปียวญาติอะไรยันเปียวยันเปียวเด้ไอ้ขันษาจะปอเนาะดีติยุษาออนไลน์ตะชิสู่ดาเลยไหนเราอยู่ตดตาเว้ยเลยไหนเราอ่ะสู่อยู่ตดลงลงอพวาอภิเบธรรมมีสนิทดาตลอดจ่มเคยอ่ะไอ้ตรงอ่ะสู่อพวาจินี่เนาะเซ่တော့มั้ยอพวารู้จ้าတော့ชื่อหลุจีดิเลยชื่อหลุจีสู่တော့ชื่อหลุจีอตุยปอดีบักคิดกูไม่อยากกูปอเนาะกูจ้าอ่ะแหละอกงเจเจเปียนๆผิดล่ะผิดแต่ตัวเลิกปอชื่อมาแล้วญาติเลี้ยอ่ะแหละชิ้นสู่ดาสู่တော့นีจีมูก็แหละချင်းဆိုတာဆိုတော့မနိုင်တော့ဘူးလေနော်ရှင်တော့ဆိုရင်ညီမထမိန်ပဲအကွဲတောင်ပေးမဖို့ပူကိုရီးယားခိုးခွေရတာအဲ့လိုပေါ့နော်နောက်ပိုင်းကျမှအဲဒီလက်ကလို့ရလို့ပါလို့စီးပွားလုပ်ပြီးဆိုရင်ဝစ်ချင်တာဝစ်ဆိုတော့ဝစ်တာပေါ့မျိုးစုံဟောက်နှစ်ဆိုင်ပေါ့နှစ်ဆိုင်ရဲ့ပြီးတော့ဟိုနေမေတင်ညီမယူရမပြီးတာဟုတ်တယ်ဒါလည်းညီမဆက်မလုံနိုင်တော့တာလေရောင်းတာတော့ရမ်းရောင်းอ่ะဟိုဘယ်လိုလဲဆိုတော့ညီမကတခုရှိတာကိုကိုတိုင်လောက်တာများတယ်အဲဆိုဟိုဝန်ထမ်းတွေကိုခိုင်းနေဆိုတော့အပေါ်ရန်လောက်ပဲပေါ့နော်အဲညီမရဲ့စားတောက်ကုန်တွေတော်များဆိုလဲညီမအခြေခံထည့်ရတဲ့အရာတွေကမှန်တယ်ညီမကိုတိုင်ပဲလောက်တာများတယ်အဲ့လိုဝန်ထမ်းနဲ့တစ်ဆင့်လောက်ခိုင်းနေဆိုတော့ရှားတယ်ပိုပင်မန်းတယ်အဲအဲ့တုန်းကဆိုရင်လက်တီခြေကြီးရောင်လာကြီးထိပါဖြစ်တာအညော်ကြီးမိပြီးတော့အဲ့မှာနားလိုက်ရရှိတယ်ညီမရဲ့စားတောက်ကုန်နာမည်တစ်ခုလေးအေးဟိုပေါ့နော်ညာထုတ်တဲ့ခါကျရင်လူတိဖို့ထက်ဟိုညီမနာမည်ကိုလူတိဖို့ညီမတိတ်ပြီးတော့အာရုံတည်းမှမရှိဘူးညီမထုတ်တဲ့စားတောက်ကုန်မရှိဘူးညီမကြော်ညီမရောင်းတဲ့အစားအသောက်ကတကယ်ဈေးကွက်ထဲမှာအိမ်မှာစားတယ်လို့မျိုးဖြစ်ရမယ်ပြီးတော့အမျက်နေနဲ့ရောင်းအောင်များဒါကတော့မလို့လည်းသိတယ်ဒါညီမဆိုင်မစားဖွင့်နေကညီမအမျက်နေနဲ့ရောင်းအောင်များကိုအဓိကတာဂတ်ထားတယ်ပြီးတော့ညီမရောင်းတဲ့အစားအသောက်တွေကိုလူတန်းစားမရွေးစားနိုင်ဖို့ညီမဦးတည်ရယ်ဆိုတော့မလူတိုင်းဈေးအောင်ဆိုတဲ့စကားကလည်းရှိရယ်ပေါ့နော်အဲ့စကားနဲ့အညီပဲညီမတကယ်ထုတ်မှာပြီးတော့ဈေးကွက်ထဲမှာမရှိတဲ့အစားတောက်ကုန်ဒီပေါ့နော်ပြောရရင်ဒါမတို့လည်းကြားပူးလိုက်မယ်မုံကြီးနဲ့စားတောက်တိတူတင်းငပီကျော်တို့ဘာလို့ဆိုတာလဲဒါတချို့ဆိုစားဘူးတယ်လीနော်ချို့ကြလည်းမစားဘူးပေါ့နော်အဲ့လိုအဲ့စားတောက်ကလေးတွေမှာပါဖို့များတယ်အဲ့ပြီးတော့ဒီကြောင်တက်နေတဲ့ကလေးတွေထမင်းချိုက်မထည့်နိုင်တဲ့ကလေးတွေပေါ့နော်ကလေးတွေနေလေစားဒီကိုရဲ့ထုတ်လိုက်တဲ့စားတောက်ကုန်လေးနဲ့သူတို့ပါတဲ့ထမင်းလေးနဲ့တွဲစားလို့အဆင်ပြေအောင်ဈေးရစားအစားတောက်ကစားအရတာအစားညီမလုပ်ဖို့စီစဉ်လာပါတယ်ရှင်ညီမတော်တော်များပါပေါ့မရှိပါဘူးတထောင်ကျော်လောက်ပါပဲ
ထောင် ကျော် လောက် ပါပဲ အဲ့ဒါ ဆို ဟိုနေ နောက် ကြာ တော့ တပိုင် တနိုင် သွား ပါ နော် ဟို ဟို တပိုင် တနိုင် သွား တဲ့ အနေထား မှာ တပိုင် ကို က တပိုင် တနိုင် သွား လိုက် တာ အား ပေး တဲ့ လူ က တပိုင် တနိုင် မ ဟုတ် ဘူး ဒါ လာ အား ပေး ကြ တယ် တော်တော် များ ဒီ ဟို တော်တော် များ များ ညီမ ရဲ့ စိုင် ကို လာ စား ပို့ လို့ ဆို တော်တော် များ များ သိ ကြ တယ် တုန်ကင် နဲ့ အရှိ မှာ လေ စိုင် လေး က စား ပို့ တော့ ကျင်း တော့ လေ တုန်ကင် နမတ် 300 ကျော် ထိ အဲ့လိုမျိုးစာလုံးလားလာစားကြအဲ့တော့ဟိုWT ချင်းစပန်းဆိုတာလေအဲ့တော့9000ချင်းစပန်းဆိုတာအဲ့အဲ့လိုမျိုးဘယ်လိုပြောမလဲနာမည်ကြီးရာနာမည်ကြီးရာပေါ့နော်page တွေတော်တော်များများမှာလဲညီမရဲ့စိုင်ကိုသူတို့စိတ်ဝင်စားလို့လာပြီးတော့ဗျူးတွေရေးကြတယ်ပောက်ကြတယ်page တွေတော်တော်များလေး follower တွေတိုးကြတယ်ဒီ group တွေမှာလဲဟိုလေးတချို့ပေါ့နော်အဲဟိုညီမဆိုင်အောင်အားပေးတဲ့ ฟรานซ์ว่าตะตะชื่ออ่ะไอ้ตรงนั้นส่วนวีเลทวีทีฮอปเปอร์ส่งไปแล้วไอ้หลูไปดีอ่ะชื่อจ๋าวะเนาะแต่ไอ้ยังปีตีเพียอ่ะหลูซาต้าวาธนาป่าได้หลูฉัตตาวาธนาป่าได้หลูก็ดีฟีลลิ่งก็ก้าวติดเลยกูฉัตเตะทมิงหิงกูตุนยาซ้าไล่หลูโปอยู่กว่าล่ะปะเนาะตะบังกันเนเนี่ยกูนี่ผิดตาแต่โปซ้าไล่แต่ดีคันซ้าจักกะเลยมันน่ะเหมียวเปิ่นมันเนี่ยหลูแลไม่เหมียวอ่ะหลูเนาะอะกูก็ အမလေးကြီးတယ်ဆူရင်ဆူရင်နဲ့ပဲတဖြည်းဖြည်းနဲ့ရော့အောင်လည်းမတို့လာပဲမရော့ပဲနဲ့တို့အဲဟိုနေ့တပိုင်းတနိုင်းမယ်ပြန်စမှာပါညီမအလုပ်တွေလုပ်ရင်ဟိုတပိုင်းတနိုင်းပဲပြန်စမှာပါဘောနော်ခုဆိုရင်ကဒီလိုမျိုးလေးကိုယ့်ရဲ့ဟို image လေးတစ်ခုကရှိခဲ့တော့ဒါတော်တော်များများတချို့ဟိုဝေတက်နိုင်တဲ့လူတွေရတယ်မင်းတင်းလုပ်ပြန်လို့ဒါအမတို့ကိုတို့ အရင်နေ့ ထဲမှာပေါ့နော် share ထဲမှာချိုးကြရလဲကိုစူးစမ်းမှန်တည်တော့တမိပြန်လုတ်ပေါ့နော်ပြန်လုတ်တဲ့ခါကျရင်အနီတို့ဦးတို့တော့ဒါဟိုတမိကိုဒီလိုမျိုးလေး support ပေးမယ်တမိပြန်လုတ်ပေါ့နော်ဒါပေမဲ့ပြန်စဉ်းစားကြည့်ရောလဲကိုကနေကိုလုတ်ခုခေတ်မှာကဒီခုဒီလိုအချိန်မှာကအလုတ်လုတ်တဲ့ခါကျရင် 50-50 အရင်းကြီးရလဲရှိရအောင်ကိုယုံကြည်လို့ဒါဝင်းကြီးနေထဲမယ်ဆိုတဲ့လူကရှိပေမဲ့ကိုလှုပ်လိုက်လို့မဖြစ်မြောက်သွားခဲ့ဘူးဆိုရင်သူများပတ်စံလေးเนาะကိုပတ်စံမဟုတ်ဘူးလေခေါင်းခဲတယ်လေเนาะအဲ့လိုမျိုးလေးပေါ့အဲကြောင့်မို့နင်းနေရမယ်စပါပါနင်းနေရနေပြီးတော့တစားတစားပေါ့เนาะအဲ့လိုမျိုးလေးပဲတွေ့ရပါတယ်တွဲလုံးမှာညီမကအရင်ကညီမမှာအချင်းရှိတယ်ညီမအစပြီးတော့အလုပ်တွေလုပ်တယ်ညီမကအမြဲတမ်
ားနေရတာညီမမကြိုက်ဘူးအဲ့လိုလုံးနဲ့လက်နဲ့မပြက်ဖြစ်နေရတာညီမပို့ပြီးသဘောကျတယ်ညီမကခုနောက်ပိုင်းလဲညီမကိုတချင်းဆိုတာနဲ့ပတ်သက်ပြီးတော့ဒါတောက်လျှောက်ပေါ့နော်အားပေးလာတယ်ညီမရဲ့အကိုဒီမတွေလည်းရှိပါတယ်တောက်လျှောက်လဲညီမကိုညီမရဲ့ live stream မှာညီမရဲ့ customer တော်တော်များတယ်ဒါညီမတေးဥဆောင်လောကမှာလည်းရက်တည်နေတာပြည့်တဲ့တက်ဒါချစ်တဲ့ခင်နဲ့စိတ်နဲ့ညီမကိုဒါနေပွဲကြီးခေါ်ကြရလဲများတယ်ညီမတောင်းနေလူပညာကြီးထက်ကိုပို့ပြီးတော့ပေးကြရတယ်ပေါ့နော်အဲဒီကိုရီမာတွေကိုလည်းကျေးဇူးလည်းအများကြီးတင်ပါတယ်တကယ်ကိုရှင်နေကနေကျေးဇူးရှင်ဖြစ်ညီမသတ်မှတ်ထားပြီးသားပါပြီးတော့ညီမဒီဟိုအလုံးနဲ့လက်နဲ့မပြတ်နေရတာကြိုက်တဲ့လူဖြစ်တဲ့အတွက်ပြီးတော့ညီမလုံနိုင်သမျှအရာအားလုံးကိုညီမရဲ့ညီမကိုချစ်တဲ့ကိုရီမာတွေဦးတော်တော်တွေကိုညီမကဒါစူးစမ်းသားမှဖြစ်တဲ့အတွက်အကိုရီမာတို့ညီမကိုအစိုးမရောတယုံဆောင်ပိုင်းမှာရောတွေ့ရမှာပါလို့ချင်းဆိုတာကြီးလည်းထွက်ဖို့ရှိပါတယ်အားပေးပါအောင်လို့ဒါဆိုအခုကအားပေးတာကတယောက်ဆောင်ကအားပေးတာတသက်ရှိတယ်။တချင်းဆိုတာကလည်းအားပေးတာတသက်ရှိတယ်။အရင်တော့ကဒါစားသောက်ဆိုင်မာစဂရုတွေမှာဆိုရင်လည်းမတင်လက်ရဘူး။အရန်သဘောကျတဲ့ဒါဟိုညီလေးညီမောင်လေးညီမလေးတွေအကိုတွေမတွေရှိရပေါ့နော်။အဲ့လိုအကုန်လုံးတွက်ညီမစူးစမ်းသွားမှာပါလို့ဒါဆိုညီမစူးစမ်းလို့လည်းညီမတို့အကျိုးမြုပ်သလိုညီမစူးစမ်းသမျှအရာအားလုံးကလည်းအကိုတို့အမတို့မောင်လေးတွေညီမလေးတွေဦးတော်တော်တွေစိတ်မပြတ်စေရဘူးလို့လည်းအမခံပါတယ်ရှင့်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ညီမအားပေးနေတယ်အကိုဒီမတွေဦးတော်တော်ညီမလေးတွေမောင်လေးတွေများအားလုံးစိတ်ချမ်းသာကြေးကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ညီမကိုလည်းအမကိုလည်းဆက်ပြီးတော့အားပေးကြပါဦးလို့တာ